ကုန်စေတီတော်နှစ် 2600 ပြည့်ဗုဒ္ဓပူဇနီယတပေါင်းပွဲတော်ကြီးကိုမြန်မာတက္ကရာ1383ခုနှစ်တပေါင်းလဆန်တရက်မှတပေါင်းလပြည့်နေ့ဖေဖော်ဝါရီ22ရက်နေ့မှမတ်လ9ရက်နေ့အထိရွှေတကုံစေတီရဲ့နောက်ဖက်မုတ်မှာရှိတဲ့ပြည်သူရင်ပြင်မှာစီကားတိုက်ရိုက်စွာကျင်းပနေပါတယ်။ဒီပွဲတော်ကြီးမှာရွှေတဂုံဖျားဂေါပကအဖွဲ့ကဦးစီးပြီးဈေးအောင်ဖို့အတွက်ဆိုင်ကန်းနေရာတွေကိုအခကြေးငွေနဲ့ရောင်းချပေးနေတာပါဈေးသည်တွေအနေနဲ့ဆိုင်ကန်းကပေးရတဲ့အပြင်ညဘက်ဈေးအောင်ဖို့လျှက်စစ်မီးလုံးတစ်လုံးအတွက်တစ်နေ့ကို 1,500 ကျပ်နဲ့မီးချောင်းတစ်ချောင်းကိုတော့တစ်နေ့ကို 2,000 ကျပ်စသဖြင့်ပေးဆောင်နေရတော့လေရရှိတဲ့လျှက်စစ်မီးကဘူအားမပြေတာတွေပုံမှန်မလာတာတွေစတဲ့အခက်အခဲတွေရှိနေပါတယ်အဲ့ဒီအတွက်ဈေးသည်တွေကတပိုင်းတနိုင်မီးစက်တွေဖွင့်ပြီးမိမိတို့ဈေးရောင်းချတဲ့ဆိုင်ကန်းနေရာမှာမီးအလင်းအောင်ရရှိအောင်ကြိုးပမ်းနေကြရပါတယ်။ဟိုတခြားနေ့မှာမီးပြတ်နေအမတို့ဆိုင်မီးလာတာဟိုမီးစက်မောင်းထားလို့လား။အဲ့လိုပဲမီးပြတ်တာလား။ဟိုမီးကတက်ပေးထားတာမလား။အဲ့ဆိုရင်ဘယ်လိုလုပ်လဲ။ဘာက 1,500 လဲ။မီးဒီကလုံး 1,500 အဲ့ဒါကိုမီးပြတ်နေတာပေါ့။အခုလိုလျှက်စစ်မီးကပေးရတော့လဲမီးပုံမှန်မရရှိပဲမီးစက်ဖွင့်နေရတဲ့အတွက်ကုန်ကြစည်တွေများနေပြီးဈေးအောင်ချသူတွေမှအဆင်မပြေမှုတွေကြုံတွေ့နေရပါတယ်။ပွဲစည်းရမငွေလောက်တဲ့ဟာနေပြီးတော့ဟိုမီးကယူပြီးတော့မီးမပေးတာလား။ဟိုဆန်ကန်းကပေးရတဲ့အပြင်မီးကပါထိုက်တယ်။အဲ့ဒါစစ်မီးပြရင်မီးစက်မပါဘူး။ကိုမီးစက်တော့အဲ့တော့အကိုတို့တွေအဆင်ပြေမှုရှိလား။ဒီတော့ဈေးခဲပဲပေါ့လေ။ဈေးတော့မပြေဘူးပေါ့။အဲ့တော့အကိုတို့ဒီဟိုပေါ့မီးချောင်းတစ်ချောင်းကိုတစ်နေ့ကိုဘယ်လောက်ပေးရတာလဲကိုတစ်ရက်ကို 2,000 တစ်ချောင်းတစ်ချောင်းကိုရေးတာဒီပွဲတော်ကြီးမှာနိုင်ငံရေးကျင်းသားတွေကိုကူညီထောက်ပံ့ပေးနေတဲ့စီးကျက်ညီအဖွဲ့ကလည်းရန်ပုံငွေရှာဖွေရေးအယောင်းဆိုင်တစ်ဆိုင်ဖွင့်လှစ်ပြီးဈေးရောင်းချနေတယ်လို့သိရှိရပါတယ်ခင်ဗျာ